မင်္ဂလာပါခင်ဗျာပရလောကတရေစီဇလံများအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဇလံလေးကတော့စာရေးဆရာတာတရေးတဲ့မုံသူရံညိုးဆိုတဲ့ဇလံလေးပဲဖြစ်ပါတယ်မယန်းသီးတွေလှိုင်းလှိုင်းပေါ်တဲ့အခြေအင်းမြကျုပ်မိကဝတ်သားကိုမယန်းသီးနဲ့ချက်လို့ချင်းဖြန်းဖြန်းလေးစားလို့ကောင်းချက်ဗျာဝတ်သားပကံမှာလေကျုပ်လက်ကြီးပဲဗျအဖမ်းနိုင်မိမှာသားသမီးကလည်းကျုပ်တယောက်လည်းရှိကြလေဗျာကျုံမှုလို့ခေါင်းမပေါ်ရန်စားပြီဆိုရင်နေမင်းနဲ့ရောက်တယောက်ဟိုတယောက်လက်တူပြီးပြုံးလို့ဗျဝမ်းသာနေလိုက်ကြတာ။ဩမိဘမေတ္တာများဗျာဘမအထုလို့မှီလိုက်မလို့ကျုပ်အတွက်တော့အဖမ်းနဲ့မိကဝမ်းသာရမှာပါဗျ။ဒါဒီဆိုရဲကျုပ်ကလည်းဟင်းမကောင်းရင်၃ပကံဟင်းကောင်းရင်၄ပကံတော့အသာလေးဗျ။တာတီရီတာတီတာတီရှိလားကြီး။ဟာသမိစားကောင်းနေတော့ဘယ်ကဧည့်သည်များပါလိမ့်။ကျုပ်ကဝိုင်းနေကနေအသာကဲခက်ကြည့်တယ်။ဟင်၊ကိုညွန့်ပါလား။ဘယ်ကိုညွန့်တော့တံပြန်ငညွန့်ကိုပြောရလားတတ္တိ။ဟုတ်တယ်မေ၊ကိုတံပြန်ကြီးဗျ။ပြောရအောင်မေဗျ။ကျုပ်တို့ရွာမှာကကိုညွန့်နှစ်ယောက်ရှိတာ။တယောက်ကအရက်ရှိရှိပိန်ပိန်ဗျ။သူ့ကိုတော့ကျုပ်တို့ရွာသားတွေကလံပန်းငညွန့်လို့ခေါ်ကြတယ်။နောက်တယောက်ကိုတော့အတံပြဆက်ဆက်နဲ့မို့လို့တံပြန်ငညွန့်လို့ခေါ်ကြတယ်။အခုကျုပ်စီကိုလာတာတံပြန်ငညွန့်ပေါ့ဗျာ။ဟာကိုညွန့်ကြီးလာဗျာလာကျုပ်ရှိပါတယ်တံမြာကိုညွန့်ကအိမ်မိုးတက်လာပြီဟာသမင်းဝိုင်းနဲ့တန်းတိုးနေပေါ့ဘိုင်းကောင်းချက်တုံးကြီးတံမြာပြာကြီးနဲ့ကျုပ်အမေကိုမေးတာဗျညွန့်ရေနောက်ပိုင်းကငပိန်တို့ဝက်ပေါ်လို့တပိတ်တာသွားဆုံလာတာလေဟာအကြီးတပိတ်တာတော့မများဘူးလားဗျဟဲ့ငညွန့်နင်မသိပဲဟိုနင့်ညီဒါတီတယောက်တည်းက50သားလောက်စားတာဟဲ့ဟုတ်လားဒါတီတူတူပြောပါကြီးဟာရွာထဲကပြိုတွေကြားသွားလို့ဒါတီစားကြီးကတည်သွားပြီနောက်ပိုးလို့မရပဲရှိနေပါအောင်မယ်ဗျာကျုပ်တို့ညာသားတွေကအဲ့ဒါတွေခင်မှုကောင်းတာဗျာတယောက်နဲ့တယောက်တွေ့တာနဲ့ရေစရာလေးတွေပြောတော့တာဟဲ့ငညွန့်ရဲ့မနက်ကနင့်မယားပြားကြည့်အောင်တရွဲလာဆွဲလို့လေနင်ခုထမင်းစားလာတာဝသားရင်နဲ့စားခဲ့တာမဟုတ်လားဟုတ်လားကြီးကျုပ်ပြေထမင်းလည်းမစားပါဘူးဗျာအိမ်နဲ့ပြန်မရောက်သေးဘူးမနက်နိုးကလေးကဘာတွေထွန်းကြည့်တော့ရောက်နေတာဗျာเอ๊ะเบยท้วนจีตรงมายะเปียนท้วนจีล่ะโบบู้ท้วนจีล่ะจุตุตองไม้ก็บาดวยท้วนจีเลยเอ๊ะอี้ပြောแต่มายะเปียนท้วนจีบ่เปียจุตุยัวมาแล้วอู้ท้วนจี2หยกชื่อติเปียตะหยกก็จุ้มมะจามะจาပြောแต่โบบู้จีเยต้าเลยเปียตู้โกจุตุยัวต้าริก็โบบู้ท้วนจีโลขอจ่าดาน้าอู้ท้วนจีตะหยกก็แม่ม้า2หยกอยู่ได้อู้ท้วนจีเปียตู้โกรอตู้กวยมามายะเปียนท้วนจีโลขอจ่าเลยบาดวยท้วนจีก็ลุชั้นตาอ่ะเปียยาดิท่านโนดิมะเน้มะโนกูไปนาตู่ผู้เล็ดแต่กระเดะกะอมูดิยาดาบ่อเปียบาดวยท้วนจีกะต้มมวยกันยาได้หลูดิเปียลุ่ชั้นดาดาบ่อเปียตองแม้มาไต่ชอกปีหนีได้หลูบ่อเปียดาใบแม้มะยา2หยกเนี่ยเปียพี่รอเปียวอย่างอ๋อมเหมยา2หยกกูตะเนียสิทาบีป้องน่ะหมอบูเปียวเตยเนี่ยมาทาบีป้องน่ะอี้มะละอีกะปรมะมะยาเปียดุริยะมะยากะแลไต่ใส่หมู่ล่ะรอไม่เปียวได้บ่อูเปียมะละอีเว้เปียวကျုပ်တို့ရွာကတော့မဟုတ်ဘူးဘာတွေထွန်းကြီးတခြားကယူလာတာသူ့မျိုးရိုးလည်းဘယ်သူမှမသိကြဘူးအဲ့ဒါကိုကျုပ်တို့ရွာသားတွေကစကားပြောရင်ဘယ်လာကြီးတုံးဟဲ့ထွန်းကြီးမရလေထွန်းကြီးမရလာကြီးတော့ဟုတ်တယ်လေမရကြီးလာကြီးလားမရငယ်လာကြီးလားလို့မေးကြတာဗျတရက်တော့ကျုပ်တို့အိမ်မှာမမကြီးဝမ်းကြီးဖွဲ့ပြီးအမေတို့စကားပြောနေကြတာဗျအဲ့ဒီမှာတင်မရကြီးလာကြီးတို့မရငယ်လာကြီးတို့လုံနေကြတော့တာဗျာကျုပ်ကလည်းအနားမှာရှိနေတော့အမေတို့ကလည်းဗျာမယားကြီးလာကြီးတို့မယံငယ်အာကြီးတို့ရှုပ်ပါတယ်ကျုပ်တို့ကြောင်းပါလေလို့နံပါတ်နဲ့ခွဲပေါ်ဗျပထမမယားလာကြီးကိုလာကြီး1ဒုတိယမယားလာကြီးကိုလာကြီး2တကယ်လို့ဘာတွေထွန်းကြီးကနောက်တဲ့မလာကြီးတယောက်ထပ်တွေ့လို့ယူရင်လဲလာကြီး3ပေါ်ဗျကျုပ်စကားလဲကြားရောအမေတို့စကားဝိုင်းကအမေအသိပြီဆိုတာရေလိုက်ကြတာဗျကဲဟဲ့ပောက်ကရတော်တော်ပြောတဲ့ကောင်တောက်ကရတော်တော်လုပ်တဲ့ကောင်ဆိုပြီးတော့အမေကကျုပ်ရဲ့ကောင်ကိုတုံမောင်းသုံးချက်ခေါ်ရောပြောအမေမေးလိုက်တော့တံမြာကိုညွန့်ကပြန်ဖြေလိုက်တယ်။ဟဲ့ထွန်းကြီးဘာဖြစ်လို့တော့။ဘာတွေထွန်းကြီးဘာမှမဖြစ်ဘူးဗျ။သူ့မိမဆုံးလို့။ဟေးဟုတ်လား။ဘယ်မိမတော့။မယားကြီးလိုက်လားမယံငယ်လိုက်လားဟဲ့ငညွန့်ရဲ့။မယားကြီးဆုံးတာကြီးရဲ့။ဟာလိုက်ဘာဖြစ်လို့တော့။နေထိုင်မကောင်းဘူးလို့လေမကြားပါလား။ဘုံသားကြီးဆုံးတာဘာကြောင့်လို့။တို့တို့လေကိုညွန့်ကိုထမင်းစားတော့မခေါ်မိသေးဘူးဗျ။စကားကအရေးကြီးတဲ့အကြောင်းကိုရောက်သွားပြန်ပြီဗျ။ဘာဖြစ်လို့ဆုံးတာတော့ငညွန့်ရဲ့။ကျုပ်ဘာကဝင်မိတာဗျအမေရောဘာရောကျုပ်ရောတော်တော်အံ့ဩသွားကြတာ
ยีไลก็อตัน50แล้วตัวสิบีเปียบาผิดตาตรงไม่ติบาอูบุญญาญาเมนะวีลีวีลิงก็อยีไลก็วายน้องก็ไอ้นาโหท่ตัวดาเด้เปียงเหดามาอ๋อเรตันจิจาโลบาตวยก็อติ้งเปียเซมีไล่ตัวรอเมชุจีแลมีเตเนราโซเวจุเลไอ้ยานูโนจินตัวดาเวเปียโหยกโตดุตรอซงเนบีลองกูกูญุเตเตจาจาจิเกลาเปียจุกก็ဝင်ไปดาเปียวกูญุงก็จุเตดาเดอกาเซบิ้นลีกูพวนเนงก็เนกองญินเปียเลยจิจาโบฮาตาเดีย ยีไลหลองอ่ะจ้องเสียอีบาเปียเมชุจีก็ปกโกแลนนี่ลูกกว่าตะซะก็แลอัญญีเจ้ยลูกเฮ้ตั้วเรหลองเมียนเนียดาเวรนาตะคู่กูไม่จิมิซั่นคันซาบีเตตั้วบ่แม้กว่าตาเตยอ่ะงาติเจจาจี้รออยีไลหลองอ่ะใบจี้ก็ฉับบีปะกัดนี่เด้กว่าแลนน้อมะลันจี้อ่ะอัญญาซองกั่วคลีดิล้วนหน้าดาดีกว่าดาเนี่ยเซ็งก้องกูกันโกกัดบีตรูเมจี้รอกูกันงาโอเปียวเลยเฮ้กองกะญ่อแม่งบะตู้มาช่องบ่เปียวเนี่ย ยีไลหลองมาอูรีเต้ดิบ้ามาไม่ชื่อหรอกอูเต้ตาเตยเปียอูรีเต้ดิไม่ชื่อหรอกหุล่ะだซอยยีไลหลองมาใบจี้ฮ้องหลองผิดเนลุล่ะกูจี้ญ่วยอ่าตาเตยก็เลยเบ้ก็ลาบีฮ้องหลองผิดมาโรมะก้องซัวซัวบ้ายแม่ผ่อเป้แท้ก็อูรีเต้ดิโหนุซ้าနိုင်น่ะกว่ามึงอ่ะเมยทวาเปียมิชินเอ็งนี้ปอเหมี่ยวนี่แหละอาลุติโรงก็เลยดีโดเว้ไม่หุล่ะอ๋อหุต้าเป้กูจี้ญ่วย เนี่ยอ๋อเมียไอ้โรงอ่ะเซ็งก้องนี่ก็ติ๊กๆเลยไปกวยจี้จ๋าอ่ะเปียอะคูยอไอ้โหลจี้ดีล่ะถ้าร้องงาไม่ติดหูกว่างาหยอดร้องงาเปลี่ยนไปสองนี่บาดิล้วนท่าร้อบดุก็หลั่นจี้ร้อมาแลกว่าอืมถ้าแลหุดาบ่งาโหเซ็งก้องกูกันก็เปียวโหลติอ่ะกว่าดาเนี่ยงาแลมิ้งโหติ๊กๆลาเปียวดากว่าดาบลูผิดเดโหลไม่ทินโหลมิ้งก็บ่ฮู้ตุดาชี้โหลเมยดาบากว่าจุ๊ดๆทําไมวันแลปี้ตั้วบาบีเปียอเมริกาก็รอมีหุ่ยฉ่องมาประ
Drue nong yiga, show do show da la bia. Show su te nong ne meyan yau tabi, baduga bong ya ligua. No neva ong guinue. Badwe twenty a meyan yawa, namega le tunido. Baduga benemia corumia. Ah, daddy gale. Yimala yu baduga, mala ybe coragua. Sagabio in le, kamiana junebe bura. Namima la yuro, a la lucora. Ugale do, a go ton lucoragua. Yila yaro baduu, go twenty do becore. อีมะไลติราหิวติราเราไม่รู้บ่ยาหุเตดาติถ้าจังเมียวงาลาเปียวดาบ่กูลาเอ่ลั้นมาเซ็งก้องกูงางาเนี่ยป้าละเตื้องกูคณะเปียนไม่รู้เปียวดาเวลั้นมางาโอดุดุกัดเปียวติเรกว่าบาดิท้วงจีเอมะยังไงไลกะอีมะไลเนี่ยสายไงเล้งไงช้อเลช้อเลไม่รู้ล่ะดิรอบาดิกะเลยีเปดาบ่กว่ากูเลบาท้วงเนี่ยตุ้มยังไงเนี่ยบ่มีรออ้าวลั้นเนี่ยมวยบิอีลาโออูตะเรนุบิตะไคมวยยาเรลูกูงาเปียวเรดาติยะ ဟာဒါဆိုရင်တော့တော်တော်ကိုယုံမှရက်စကြတာပေါ့ဗျာကျုပ်ရောက်သွားတော့အကြီးလာကြီးတော့ကခေါင်းတော်သွင်းပြီးပြီဗျာအတူပါကိုရက်တောင်မထားတော့ဘူးညနေချမယ်ဆိုလို့ကျုပ်ပြေးအိမ်တော်မပြန်လိုက်ရဘူးတခါတည်းအတူပါချဖို့ပညာစင်ညာရတော့ပေါ့ဗျာရေရွာရေးရှိရဆိုရင်ကျုပ်တို့ကလာသားတွေကပဲတော်တော်လက်လက်နဲ့ဥဆောင်ကြရတာပေါ့ဗျာတင်းငယ်မှာဂျင်းတူတွေအဖွဲ့ကတူးကြတာပေါ့လူကြီးပိုင်းကတော့လိုက်ပြီးပြော
ပြီးကြနဲ့အတုပချရတော့ဗောဗျာကျုပ်တို့ရွာသားတွေကတော့မယားကြီးသေးတာကိုရက်တောင်မထားပဲချက်ချင်းတကြွရမလားဆိုပြီးဘာတွေထွန်းကြီးကိုအပြစ်ပြောကြတာဗောဗျာဒါပေမဲ့လူလောကရဲ့ဓမ္မရာကြီးမွန်ခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ဆိုတဲ့စကားလည်းရှိတယ်မဟုတ်လားဗျာခုနှစ်ရက်လောက်ကြာတော့လဲလိမ့်စေသွားကြတာပါပဲဘာဖြစ်လို့ရောဆိုတော့လူလောကမှာကနောက်ထပ်စိတ်ဝင်စားစရာပြောပြစရာအကြောင်းတွေကရှိလာပြန်နေလေဗျာအစ်စ်ပေါ်လာတဲ့အကြောင်းတွေကိုပြောကြရတော့တာပေါ့ဗျာဘာတွေထွန်းကြီးကတော့သူ့ရဲ့ဒုတိယဇနီးမလာကြီးရဲ့မလာကြီးနဲ့ရတဲ့သမီးလေးတယောက်ရဲ့နဲ့သူ့ရဲ့နောင်ကတသက်ရရပါပဲမယားကြီးရီးမလာကြီးနဲ့ပေါင်းလာတာဒါသမီးမရဘူးဒုတိယမယံငယ်မလာကြီးနဲ့ကြားမှဒါသမီးရတာဘာတွေကလဲအသက်ကြီးမှရတဲ့သမီးလေးဆိုတော့တုံနေအောင်ကိုချစ်တာပေါ့ဗျာကလေးကအခုဆိုရင်၈နှစ်၉နှစ်လောက်တောင်ရှိပြီဗျနာမည်လေးကလည်းချစ်စရာလေးပါဗျာခင်လေးဤထုံးနေဗျမျက်နှာလေးကလည်းချောချောလေးသူ့မေမလာကြီးကလည်းမင်းမချောလေးဗျာအေးလေဝိဆိုတာအမြဲတဲ့ငရဲဆိုတာအပတဲ့သူလို့ရင်သူခံရမှာပေါ့ဟဲ့အောက်လန်းနဲ့ပေါင်းပြီးအကြီးလာကြီးကိုတိုက်ရင်သူတို့လည်းသူတို့လည်းအကြီးလာကြီးလိုပြန်ကြုံရမှာပါပဲဒီဘဝမကြုံရင်နောင်ဘဝတွေကြုံရမှာပါပဲဒီဘဝမကြုံရင်နောင်ဘဝတွေကြုံရမှာပေါ့ဆိုတဲ့စကားနဲ့ဘာလို့ထုံးကြီးတို့အကြောင်းကိုကျုပ်တို့ရွာသားတွေအဆုံးသတ်လိုက်ကြတယ်ဗျဒါပေမဲ့အကြီးလာကြီးဆုံးပြီးတနစ်ကြတဲ့အချိန်မှာဒီကိစ္စပေါ်လာတော့တာပါပဲဗျာကိုကြီးတာတီကိုကြီးတာတီကျုပ်ဝိုင်းထဲကမကြည့်မအောင်မအေးမလို့လုံနေတော့ဒီကောင်ရောက်လာတာဗျတော့ကြော်လေဗျဆရာတို့အကြောင်းကအကြောင်းသားလေးလေဟဲ့ကောင်တော့ကြော်
နေဘူးကြီးတဲ့ဘယ်သွားမလို့တော့ဘယ်မှမသွားဘူးဘူကြီးတတေးစီကိုလာတာဗျဆရာတော်လွတ်လိုက်လို့ဆရာတော်ကမှားလိုက်တယ်အခုချက်ချင်းလိုက်ခဲ့ပါတဲ့ဟေးဟုတ်လားအေးအေးငါလိုက်ခဲ့မယ်ကျုပ်ကအိမ်မတက်ပြီးအဆိုးလေးအင်ကြီးလေးလဲလိုက်တယ်ပြီးတော့ဘာနဲ့အမေကိုအချိုးချောင်းပြောပြီးတော့ကျုံနဲ့တူတူပဲဆရာတော်ကျောင်းကိုရောက်လာခဲ့တယ်ဗျဆရာတော်ကျောင်းရှိမှထိုင်နေတာကဘာတွေးထွန်းကြည့်ဗျကျုပ်ကိုတွေ့တော့ဗာထွေးထွန်းကြီးကပြုံးပြီးနှုတ်ဆက်တယ်ကျုပ်တို့ရွာထဲကလူငယ်တွေကတော့ဗာထွေးကိုခင်ကြပါတယ်ဗျလူကြီးပိုင်းကသာဗာထွေးကိုအပြစ်တင်ကြတာပါလူငယ်တွေကတော့ဘာမှမပြောကြပါဘူးဗျပြီးတော့ဗာထွေးကဆရာတော်ရဲ့တခါရင်ဗျပစ္စည်းလေးပါလူတွေတခါလေးဗျကျုပ်ကဆရာတော်ကိုဝှက်ပြေးပြီးဗာထွေးကိုနှုတ်ဆက်တယ်ဗာထွေးပိန်သွားပါလားဗျဟာပိန်ဆိုစိတ်ဆင်းရဲတာ ఓ ဒါတည်းရဲ့ညလည်းကောင်းကောင်းအိပ်မပြောတာကြာပြီကွာဟုတ်လားဗာလေးဗာယောဂဖြစ်လို့ရောဟာဒါတည်းတခါကြီးမှာကုလုံယောဂါမရှိပါဘူး။ပြင်ပယောဂါဖြစ်နေတာပါ။ပြင်ပကနှောက်ရက်တဲ့ဘယောဂါကိုပြောတာပေါ့ကွာ။ဆရာတော်ဦးနာကကြုတ်ကိုပြောတယ်။ဆရာတော်ပြောတာကိုကြုတ်နားမလည်ဘူးဗျ။ဆရာတော်ဘာကိုပြောချင်မှန်းကိုကြုတ်မသိရ။ဖုံဖုံပြောတာမောင်တာတီနားလည်သလားကွ။တပည့်တော်နားမလည်ဘူးဗျ။အေးအေးဒါဆိုလေတခါကြီးပဲမောင်တာတီကိုပြောပြလိုက်ပါ။ဆရာတော်ကဘာထွေးထွန်းကြီးကိုပြောခိုင်းလိုက်တယ်။ဒီလိုကွမောင်တာတီရဲ့ဘာထွေးရဲ့ဇနီးဆုံးမသွားတာ96ပါယောဂါနဲ့မဟုတ်ဘူးကွ။ဘေးပြောကတခုနဲ့တေးရတာတေးတော့ဘိုက်ကြီးကချက်နေတယ်ကွာဒါနဲ့ဘာထွေးကမတင်အားလို့ကြီးကိုတိတ်တိတ်အကြောင်းကြားပြီးလူမသိအောင်တိတ်တိတ်ကလေးဘိုက်ခွဲကြည့်တော့မလာရေးဘိုက်ထဲမှာဥရီသေးတွေဘာမှကိုမရှိတော့ဘူးကွာဒါနဲ့ဘာထွေးတို့ချက်ချင်းပြတ်ချုပ်ပြီးနေချင်းတကြိုပြစ်ခဲ့တာမင်းတို့လူငယ်တွေပဲအတုပါချပေးခဲ့တာမဟုတ်လားမလာရေးဆုံးတာအခုဆိုရင်တစ်နှစ်ရှိပြီဘာထွေးတို့လာတိုင်းဆရာတော်ကိုပြင်ပြီးဆွန့်ကပ်ပေးတယ်မလာရေးအတွက်အလူတန်းလဲအမြဲလုပ်ပြီးအမျှဝေပါတယ်တနေ့လုံးလုံးလဲချိုးနဲ့ချုပ်ကနေတောင်မကြားခဲ့ရပါဘူးကွယ်အခုတနေ့ပြီတော့မှအိမ်မှာဘာတွေဖြစ်တယ်မသိဘူးမောင်တာတေးရဲ့ညဆိုရင်အိမ်ထဲမှာတုံးတုံးနဲ့လမ်းလျှောက်တန်းတွေကြားတဲ့အခါကြားရတယ်ပစ္စည်းတွေတွန်းချလို့တွန်းချနေဖြစ်နေတာတလားလောက်ရှိပေါ့ကွယ်ပြီးခရင်ညကတော့ဘာတွေအိမ်သာသွားတာဘာတွေမကြည့်မအောင်ရောက်တော့ချိုးခုကိုဘုံကနေရိုက်တာခံလိုက်ရတယ်မောင်တာတေးရဲ့ဟာဘာတွေရာအချိန်တော်တော်ဆိုးနေပြီပဲဗျာဟုတ်တယ်မောင်တာတေးဒါကြောင့်ဘာတွေဆရာတော်ကိုလာပြီးလျှောက်တာပါကွာဆရာတော်ကဒီလောက်ဆိုးလာရင်တော့မောင်တာတေးကိုခေါ်ပြီးတိုင်ပင်မဖြစ်မယ်ဆိုပြီးခေါ်ခိုင်းလိုက်တာကွကျုပ်တို့လူငယ်တွေကဘာထွေးကိုခင်ကြတယ်ဗျရရေးရရှိလို့ငွေလိုရင်ဘာထွေးကိုပဲအားကိုးကြရတာဗျဘာထွေးကလည်းကျုပ်တို့လူငယ်တွေကိုလှုပ်အားပေးတဲ့လူဗျရရေးရရှိရင်ရှေ့ဆုံးကနေငွေလာထည့်တဲ့လူပါဗျဘာထွေးစိတ်ထဲမှာဘလို့ထင်တော့ဗျဘာထွေးစိတ်ထဲမှာတော့အိန္ဒာနာကမကြည့်ပင်ယူတဲပြီးမတင်ကဘူးကွမနာရီဒီတုန်းကလည်းအဲ့ဒီမကြီးပင်ကြီးအောင်မှလန့်အော်ပြီးတည်သွားတာမောင်တာတေးရဲ့ဘာတွေထင်တာတော့ဘာတွေကိုရိုက်လိုက်တာအဲ့ဒီမကြီးပင်မဝအကောင်တကောင်ကောင်ရိုက်လိုက်တယ်လို့ထင်တာပဲကွအဲ့ဒါပဲမောင်တာတေးရေတခါကြီးလို့စီမှာညဆိုရင်လေဟိုတန်ကြားတီတန်ကြားနဲ့ကောင်းကောင်းကိုမရဘူးလေဟေးဒီကြားတဲ့လူကိုကိုရီးလက်ရောက်လို့လာပြီဆိုတော့စိုးရိမ်စရာဖြစ်လာပြီပေါ့ကွဒီကမာကြီးမလာကြီးကိုလို့တို့လို့လိုက်မှာကိုဆရာတော်လဲစိုးရိမ်နေမောင်တာတေးရဲ့ဘာတွေကလူတွေထင်တာနဲ့တခြားစီဖြစ်နေပါလားဟုတ်လားဘာလေးကလူတွေကဘလို့တင်ကြတာတော့မောင်တာတေးရဲ့ဆရာတော်ကကျုပ်ကိုမေးတာဗျဆရာတော်မေးတော့ကျုပ်ပဲလဲဝင်มาတော့ဗျပြောရတော့တာပေါ့ဒီလိုပါဗျာဘာထဲမှာပြောနေကြတာကဘာထွေးနဲ့ဒုတိယဇနီးကအောက်လန်းနဲ့ပေါင်းပြီးအကြီးလာကြီးကိုလှုပ်ချန်ကြတယ်လို့ထင်ကြပြောကြတာပါဗျကျုပ်စကားကိုကြားတော့ဘာထွေးကခေါင်းကြီးပြတယ်ပြီးတော့ဆရာတော်ကိုရှောက်တယ်မောင်တာတေးပြောတာအမှန်ပါဗျာဒီစကားတွေကိုတပည့်တော်အားလုံးကြားပြီးပါပြီဗျာဒီအကြောင်းကိုတပည့်တော်ဘသူ့ကိုမှရှင်းမပြခဲ့ဘူးဗျာသူ့ကိုမှလည်းစိတ်မဆိုးပါဘူးဗျာ။ဘာဖြစ်လို့လဲဆိုတော့တပည့်တော်ရဲ့အချင်းကြီးကလည်းရွာထဲကလူတွေတမျိုးတွေးထင်စရာဖြစ်နေတာ ਉਹ ဗျာ။ဒါပေမဲ့တပည့်တော်ရဲ့ဒုတိယဇနီးကအင်မတန်မှစိတ်ဓာတ်ကောင်းတဲ့မိန်းမတစ်ယောက်ပါဗျာ။ဒီလိုရုံမာတဲ့အချင်းအကြံမျိုးရောင်လို့တော့မတွေးတဲ့သူပါဗျာ။တပည့်တော်ကိုယ်တိုင်လည်းကုသိုလ်အကုသိုလ်ကိုနားလည်တဲ့လူပါဗျာ။ပြီးတော့မလာကြီးပေါ်မှာလည်းမိတာစေနာမပြတ်ခဲ့ပါဘူးဗျာ။မလာကြီးကိုတက်ပြဖို့နေနေသော်အနာတရဖြစ်အောင်တော့တခါမှမလုပ်ခဲ့ဘူးပါဘူးခင်ဗျာကျုပ်ယုံကြည်ပါတယ်တခါကြီးကဲဒီတော့မောင်တာတေးမင်းဘာတွေထွန်းကြည့်လို့ကိစ္စအတွက်တင့်တော်တဲ့ဆရာသမားရှာပြီးတော့ကွယ်ခီးထွက်ဖို့လိုတယ်ဆိုရင်လည်းခီးထွက်ပါအဖေတယောက်ခေါ်သွားဖို့ကွယ်လိုအပ်တဲ့ဈေးစကားကိုတခါကြီးကိုထွန်းကြည့်ကပေးပါလိမ့်မယ်လူရာတွေအားလုံးမောင်တာတေးပဲကြည့်စီရင်ပါကွယ်ဘာတွေမောင်တာတေးကိုအကုန်အပ်ပါတယ်လိုအပ်တဲ့ငွေကြေးအတွက်လည်းဘာတွေကအားလုံးအကုန်ကြခံမှမယ်မောင်တာတေးဆရာတော်ကျောင်းကပြန်လာတဲ့အချိန်ကလေးကကျုပ်လည်းမကြည့်ပြန်ဘူးကကိုပြစ်မှထိုင်ပြီးတကားစီဘောလေးကလေးပွားရင်စဉ်းစားရတော့တာပေါ့ဗျာဗာဒီထွန်းကြီးတို့ဝိုင်းနေကအင်တာနက်မှာမကြည့်ပြန်ကြီးတပင်ရှိတယ်ဗျာ
ဘာထွေးကတော့အဲ့ဒီမကြီးပင်ကြီးကို तू မတင်ကားဘူးလို့ပြောတာပဲအဲ့ဒီအပင်ပေါ်မှာအကောင်တကောင်ရောင်းနေတယ်လို့ထင်တယ်ရီးလာရေးတည်တာလဲအဲ့ဒီမကြီးပင်ကအကောင်ကြီးတက်ပြီးဥရီတဲတွေနှုတ်ဆားသွားတယ်လို့ထင်တယ်ပြောအခုလဲတနစ်လောက်ရှိမှတစကန်းထလာပြန်တာဆိုတော့နောက်တစ်ယောက်မြန်စားကြည့်မြန်သလားလို့ချုပ်တွေးမိရင်တော်တော်စိတ်ပူသွားရောဗျာဘာရူမာကချစ်စရာသမီးလေးတယောက်ရှိတယ်လေဗျာမတော်လို့ကလေးကိုများလုပ်လိုက်ရင်ဒုက္ခလို့တွေးမိပြီကျုပ်တော်တော်ကိုစိတ်ပူသွားတာဗျကျုပ်ဆရာကြီးကိုလိုက်ပင့်ရအောင်လဲဘယ်ရောက်လို့ဘယ်ပေါက်ကြမှန်းဘူးမှမသိတာသူတို့မှလည်းသူတို့အကြောင်းနဲ့သူတို့ရှိကြတာလေဗျာနောက်ဆုံးတော့မဖဲဝဘူးပင့်မှုကျုပ်ဆုံးဖြတ်လိုက်တယ်ကျုပ်တောင်ပိုင်းကိုသွားပြီးဘာတွေထွန်းကြီးကိုအကျိုးအကြောင်းပြောပြတယ်ကလေးကိုဘာတွေတန်ရာရှိတဲ့မကြီးမြောင်ကိုတယောက်ထဲမသွားစေဘူးလေကျုပ်သတိပေးလိုက်တယ်ဗျပြီးတော့ဆရာကြီးတို့ကိုလည်းပင့်ပုံလွယ်တဲ့အကြောင်းပြောပြီးရိုဇယ်မဖဲဝါကိုပင်ပြီးမင်းမယ်လို့ပြောတော့ဘာရွေးကကျုပ်ကိုချက်ဝဲဖို့ထမင်းချက်ဖို့ငွေထုတ်ပေးတယ်ကျုပ်ကလည်းဘာရွေးရင်ကပြန်လာနဲ့ကြောက်ခွင်းနဲ့တမနီကိုပါတခါလဲဝင်ခေါ်လာခဲ့တယ်ဒီကောင်နေချက်သွားဝယ်ပြီးဝိုင်းထဲမှာထမင်းချက်ကြတယ်နေ့နေဆောင်တော့ထမင်းတော်အစင်းသိမ်းဖြစ်ပြီညာ၈နာရီလောက်ရောက်တော့ကျုပ်ရဲ့ကြောက်ခဲရဲ့တမနီရဲ့စနောင်းဝူးတင်းချင်းတွေကိုရောက်လာကြတယ်ကျုပ်ကမျက်ကွင်းစေးကွင်းနားနှစ်ဖက်ကိုပါလိမ့်ပြီးဒိဗာသောရခါရကိုကြွထားလိုက်တယ်ဒါဆိုရင်အတန်မှကြားရတာဗျကိုဘမထမင်းပွဲပြင်ဆင်ပြီးပြီးဖြောင်းနိုင်ပြီးထွန်းလိုက်တယ်ပြီးရာနဲ့ကျုပ်မဘဲဝါကိုပြင်လိုက်တာပေါ့ဗျာအရှိနေထွက်အနောက်နေဝင်တောင်တန်းငါးကုံမြောက်တူဝင်တွင်ရောက်ရာရဲ့တင်းညိုင်ရှင်မမဘဲဝါကြွရောက်ခဲ့ပါဗျာကျုပ်တာဒီကထနာငုံတင်းညိုင်နေကလည်းမဘဲဝါကိုပြင်ဖိတ်ပါတယ်စားဝဲတောက်ပွဲနဲ့ဂျူလို့ပါဗျာအခုချက်ချင်းကြွခဲ့ပါတင်းညိုင်ရှင်မကြီးဗျာဟောနှကြော်ကြီးတန်ပြိုးမဖဲဝါကဒီနီးနနမှာကိုရှိနေတာပဲ။ဒါကြောင့်နှက်ကြော်ကြီးတန်းကိုကျုပ်ချက်ချင်းကြားရတာဗျ။ကြောက်ခွင်းနဲ့တမလီကတော့ကျုံတော့ကလိုက်နေကြကောင်းနေဆိုတော့ဒါမျိုးရိုးနေပြီပေါ့ဗျာ။ဟာနီးလာပြီပြောနီးလာပြီ။ဟော။ဦးရီဘော်ကနေရွေ့လာတာဗျ။နေတဲ့ကနေရွေ့လာတာ။ရေခလင်းရေခနေပဲဗျာ။ဒီတစ်ခါတွေ့တော့မဖဲဝါထမင်းနဲ့ကြီးတတဲကိုရင်ရှားလို့ဗျ။စပင်ဖားလိုက်ချတာလေ။မျိုးလုံးနေနီးကြီးကအချမ်းပကံလုံးတော့ကြီးရှိတယ်ပြော။ရဲ့ကြီးဆေးပဲကြော်တော့ရှိမယ်ဗျ။ဟူကြီးပေါ်မှာဒူးကြီးတွေထောင်းပြီးခမင်းပွဲကိုငုံကြည့်ရဲဗျ။ပြီးတော့ခေါင်းကိုသုံးလေးချက်နှိမ့်လိုက်တယ်။ပြီးရနဲ့စားစားတော့တာပဲဗျို။အဖဲဝါဆိုင်မြေရန်ကျုပ်သတိထားမိရဲ့။ရိုးတွေဘရောမှထွေးမထုတ်ဘူးဗျ။ရိုးတွေပါဝါးပြီးစားပစ်တာဗျ။အဖဲဝါစားတောင်းနေတာကိုကျုပ်ကတော့တွေ့ရတာပေါ့။ကြောက်ခဲလို့တမီးတို့ကတော့ဘယ်မြင်မှာတော့ဗျာ။နကြော်ကြီးကမဖဲဝါစားနေတဲ့ကူပေးမှာငုတ်တူကြီးထိုင်လို့ဗျ။နေတဲ့ကောင်ကြီးမဟုတ်ပါဘူးဗျာ။မဖဲဝါကလည်းထမင်းဆိုင်ဟင်းနှုံးတွေကိုနကြော်ကြီးစီပြစ်ပြစ်ကျွေးတာဗျ။မဖဲဝါပြစ်ကျွေးတဲ့ဟင်းနှုံးတွေကိုနကြော်ကအငမ်းမရကောက်စားတာဗျ။သူကလည်းဘာရွေးထုံးကြီးပေးလိုက်တဲ့ငွေပေါပေါနဲ့ကျက်သုံးမိန်သားကိုချက်ရတာ။ကျက်သုံးကောင်ဗျ။မေစီကအကြီးဆုံးအိုးကြီးနဲ့ကိုချက်ရတာ။မဖဲဝါရောနကြော်ရောစားလိုက်ကြတာဗျာ။ဟောပြီးသွားပြီဗျ။ထမင်းရောဟင်းရောဂုံသွားပြီဗျ။โอ้ละซีบีเหยตอกบีบิ้วจุกกูลั่นจีบีเมเสร็จป่ะเมียาดิเปียจุกกิซาโอเมียาอ่ะเปียมะเผ่วาจุกตะนองอูตองไว้มาณีเดบารีท้วงจีไว้เนี่ยมาจุกกะสกาซายองฉีดิเดมะเผ่วากะลั่นณช่องทองป่ะเฮ้โหโหป่ะเดมะเผ่วามะยาเนี่ยองเนี่ยป่ะไอ้ดิปรมะมะยากะอูรีเต้ดิไม่ชื่อโดเป้ตึ้งซ้องตัวละตะนิดฉีบีเปียจุกပြောราโอมะเผ่วากะขาวจิ้งป่ะအဲ့ဒါအခုဘာတွေကြီးမှာဝုန်းနိုင်ကျဲပြီးခုနေကဘာတွေကိုလဲကြောကုန်းကိုအုံကနေရိုက်လိုက်တယ်ဗျမဖဲဝါရဲ့အဲ့ဒါနောက်ထပ်တက်မှာဆိုရင်လို့ပါဗျာဟဲ့တာဒီအဲ့ဒါလှကြီးသေးမှာဟဲ့ဗျာအကြီးလာကြီးဟုတ်လားမဖဲဝါဖြစ်မှာဖြစ်ရလေဗျာနင်တို့ကလှကြီးကိုအကောင်းထင်နေကြတာကိုလှကြီးကအောက်လန်းဆရာကိုငွေပေးပြီးတရေတကောင်မွေးတာဟဲ့ထွန်ကြီးမယံငယ်ကိုတက်ဖို့ကြံတာတေးကိုအစာကျွေးတာရက်မမှန်လို့သူမွေးတဲ့တေးကသူ့ကိုပြန်တက်ပြီးသူ့ဦးရီသေးတွေကိုထုတ်စားသွားတာတာတေးရဲ့ဟာတုတ်ပြစ်ထင်ဘူးမထင်တာပါဗျာအဲ့ဒီအကောင်ကြီးနေရာမှာလှကြီးကဝင်နေရတာကိုတေးကမရှိတော့ဘူးထွက်သွားပြီမကြီးပြင်မှာလှကြီးကတေးမကြီးဖြစ်ပြီးကြံခဲ့တာဟေ့အခုသူ့ကိုယ်တိုင်တေးမဖြစ်တော့ထွန်ကြီးကိုရောမယံငယ်ကိုပါတက်ဖို့ကြံနေတာသိပြီလားသူရဲ့လက်ဝတ်လက်စားတွေကိုထွန်းကြီးကသူ့မယင်ကိုဆင်ထားတော့လိုက်သေးမကပိုးပြီးစိတ်နာလာလို့အိမ်ထဲမှာဝုန်းနိုင်ကျနေတာဟဲ့တာဒီရဲ့အဲ့ဒါဘယ်လိုရှင်းရမှာတော့မြာ
နင်မဘူးနဲ့ဒါဒီတပတ်ကဆိုရင်နင်စရာဖိုးလူပေးရောက်လာလိမ့်မယ်ဗျာဟုတ်လားမဘဲဝါဖိုးလူပေးလာမယ်ဟုတ်လားမဘဲဝါကကျုပ်မေးတာကိုပြန်မပြောတော့ဘူးဗျဒီမှာတွင်ကျုပ်ကမဘဲဝါကိုမေးလိုက်တယ်မဘဲဝါကျုပ်တခုမေးပြစီဗျာအကြီးလာကြီးကိုဖိုးလူပေးမှာပါပဲမဘဲဝါမေးနေခေါ်သွားရင်ရောမရဘူးလားဒါဒီလိုက်သေးမကအစွဲတွေရောရန်ညိုးတွေရောအင်ပလန်ကြီးတာဟဲ့သူကထွန်းကြီးကိုမပြောတာလို့မပြောခဲ့ပေမဲ့စိတ်ထဲကနင်းနေမှကိုဂျင်းနေတာမဟုတ်ဘူးဒီလင်မယားကိုသေးချောင်းကြံမှုအမြဲစိတ်ကူးနေတာကလေးရောလင်မယားနှစ်ယောက်စလုံးရောတက်ပြစ်ပြီးပစ္စည်းကြီးအကုန်လုံးအပိုင်စီးကိုအကြံနဲ့တရေကြီးကိုတော့မကြီးပင်မှနေခိုင်းပြီးတိတ်တိတ်ကလေးမဲသားစိမ့်နေကျွေးနေတာတရေကိုသူတော်တော်ပိုင်းလာပြီအဲ့ဒီအချိန်မှာသူကျွေးရမယ့်ရက်ကိုသတိမေ့ပြီးတရက်ကလေးပဲကြော်သွားတာသူမွေးတဲ့တရေကဒေါသပုံထားပြီးနှာကြီးကိုဦးနှုတ်စားပစ်တာဟဲ့ဒီကောင်မလာ ਈ မှာပစ္စည်းဆွေးရောရန်ညိုးရောဒေါသတွေရောနဲ့ကိုမိသားစုကိုတတ်ဖို့ကြိုးစားနေတာ။နိုင်နေတဲ့ဇာနဲ့မှအဲ့ဒီညကဆွဲထုတ်လို့ရမှာဒီတိုင်းတော့ရမှာမဟုတ်ဘူးတာတေ။အော်ဒီလိုကိုကျုပ်သိပြီမဖဲဝါဘိုးလူပေလာကိုကျုပ်ဆောင်ပါမယ်။မဖဲဝါလည်းပြန်သွားရောကျုပ်တို့လည်းပြန်ခဲ့ကြတာပေါ့ဗျာ။နောက်တနေ့တော့ဘာရီထွန်းကြီးကိုဆရာတော်ကျောင်းလာခဲ့ဖို့လူလူခေါ်ခိုင်းပြီးဆရာတော်ရှိမှလည်းအကျိုးအကြောင်းပြောပြလိုက်ရတယ်။သူပြောတာကြတော့ဘာတွေအံ့ဩလုံးလို့ဗစက်ဟောင်းလုံးအောင်ဖြစ်သွားတယ်ဗျ။ဟုတ်ရဲ့လားမောင်တာတည်းရဲ့ကျုံမိမလှိုက်ဆိုတာဟုတ်ရဲ့လားကွာ။ကျုပ်ကမေးတယ်ဗျ။ဘာတွေကျုံမဖဲဝါကိုပင့်ပြီးမေးခဲ့တယ်။မဖဲဝါပြောတာလွဲစရာမရှိပါဘူးဘာတွေရ။ဘာတွေညင်သွားရောဗျ။ဆရာတော်ကိုယ်တိုင်လည်းအံ့ဩလုံးလို့ဘာပြောရမှန်းတော့မသိသလိုဖြစ်သွားတာပေါ့ဗျာ။ဒါဆိုတခါကြီးကျုပ်တခုလှုပ်ကြည့်ခြင်းသေးတယ်။မှန်လားပါမိမဗျာ။တပည့်တော်တော့ခေါင်းပြူထူပြီးဘာလို့ရမှမသိတော့ပါဘူးဗျာ။မင်းပြန်အယုံဆုံးကတကကြီးဟာကျုံနဲ့တန်ငါလေးပါပေါင်းငါးပေါင်းပင့်ပေါ့တကမကြီးမလာယူရည်စူးပြီးကပ်ပါကျုပ်ကတကမကြီးကိုခေါ်ပြီးတရားဟောပါမယ်တကမကြီးကအကျိုးဟောတဲ့တရားကိုနားရတာရင်းနေအေးလိုက်တာလို့ကျုပ်ကိုရှောက်ဘူးတယ်ဗျကောင်းပါပြီဗျာဒါဆိုရင်တပည့်တော်အခုပဲအိမ်ပြန်ပြီးအိမ်မှာဆွန့်ချက်ဖို့စီစဉ်လိုက်ပါမယ်သင်္ကန်းလေးဝယ်ခိုင်းလိုက်မယ်ဗျအေးကောင်းတယ်တကကြီးပြန်ဆရာတော်ကမိတ်လိုက်တော့ဘာရီထွန်းကြီးပြန်သွားတယ်ဗျတတိမင်းဘယ်လိုလုပ်မယ်စိတ်ကူထားတော့ဆရာတော်ဗျာတပည့်ခါလောက်ဆိုရင်ဆရာကြီးဘိုးလူပေကြွားလာမယ်လို့မဖဲဝါပြောလိုက်ပါတယ်ဗျာအဲ့ဒီတော့ဆရာကြီးကိုအကျိုးကြောင်းပြောမယ်လို့တပည့်တော်စိတ်ကူးထားပါတယ်ဗျာအေးလေဆရာဆိုတာကတော့သူ့ပညာနဲ့ချိန်ပေါင်းနေထုံးမှာပေါ့လေခဏနေပါဦးတာတရားတက္ကမကြီးမလာကြီးကဆရာတော်ဆုံးတက္ကမကြီးပါတက္ကမကြီးဒီဘွားရောက်တာကိုဆရာတော်တော်တော်ကိုစိတ်မကောင်းဖြစ်မိတယ်ကွယ်ဆရာတော်ကြိုးစားပြီးကျွတ်လွန်အောင်လုပ်ကြည့်ခြင်းသေးတယ်မှန်လားပါဗျာကျုပ်လည်းအိမ်ပြန်လာခဲ့တယ်။အဲဒီညကကျုံနယ်ကလာသားတို့ဘာရွေးထွန်းကြီးအိမ်မှာဝိုင်းပြီးချာချာပြုတ်ချာနဲ့ကူလို့ရင်အိတ်လိုက်တယ်။ဒီချိန်မှာပဲညတကောင်ကျော်လောက်မှာရေတန်ကြီးကြားရတယ်ဗျို့။ကျုပ်တို့အလုံးတုံးလှဲပြီးမိကနေနေရာကနေချက်ချင်းထထိုင်နေကြတယ်။ဟောရေတန်ကြီးထပ်ပေါ်လာပြန်ပြီဗျို့။အိမ်နောက်ဘက်ကဗျ။တတိဒါမျိုးချောင်းတွေကတန်လာ။ပရိကမိတာဗျ။ဒီကောင်ကငကိုကလေးကမှမျက်လုံးကပြူးပြူးလေဗျာ။အခုကြောက်နေတော့မျက်လုံးကြီးကပိုပြီးပြူးနေတယ်လို့ပဲဗျာ။ဟေ့ကောင်ပြေမင်းမျက်လုံးကြီးကလည်းနည်းနည်းမေးထားစမ်းပါကွာအရင်ကမှမင်းမျက်လုံးတွေတွေ့ရတာပိုကြီးကြောက်လာပြီကွာဟန်တင်းကပြည့်ကိုပြောတာဗျအားလုံးနားတွေဆွနေကြတာဘာတွေတို့မိသားစုကလည်းနားထောင်နေကြတာပေါ့ဗျာချက်တဲ့ပြုတ်တဲ့လူတွေကလည်းအားလုံးတွေ့ပြီးနားထောင်နေကြတာဗျို့ဟောရေတန်ကြီးထွက်ပေါ်လာပြန်ပြီဗျို့ဒီခါတော့ကြုံမှန်သွားပြီဗျဒါအိန္ဒနာကမကြီးပင်ကြီးပေါ်ကအတံပဲဟာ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 အကုန်လုံးတတ်မယ်အိုးဘလို့အတံကြီးပါလေဗျာယောက်ျားသားလားမိန်းမသားလားဆိုတာတော့ခွဲလို့မရဘူးဗျာနောက်ထပ်တော့မကြတော့ဘူးဗျကျုပ်ကလူတွေအိမ်နောက်ဘက်ကိုမသွားဘူးတတိပေးလိုက်တယ်မကြီးပင်ကြီးနာကိုလုံးဝမကပ်ဘူးလေထပ်ပြောလိုက်တယ်ကျုပ်မနဲ့စောစောတန်ခါတွေမကြွခင်အိမ်ပြန်ပြီးမျက်ကွင်းစေးကွင်းလိုက်တယ်ကျုပ်ပြန်ရောက်တော့ဆရာတော်နဲ့တန်ခါတော်တွေတော့စုံမုံပေးနေကြပြီဗျဘာတွေကညာကကြားတဲ့အတန်းကြီးကြောင်းဆရာတော်ကိုခက်တူတူရှောင်းနေတယ်ဗျဆရာတော်ကတော့ဘာမှမပြောဘဲခေါင်းမဲ့နှင်းပြနေတယ်မင်းကတော့တော်တော်ကိုမကောင်းတာဗျဆရာတော်ကအလွတ်လာတာတော့မဟုတ်ဘူးဗျို့ဆရာတော်ထိုင်နေနောက်တည့်တည့်ကဘုရားကမ်းမှာတစ်ဆုံတောင်ဝေးထောင်ထားတယ်ဗျဆရာတော်တစ်ဆုံတောင်ဝေးယူလာတာပဲခင်ဗျားမှတ်မိသေးလားဆရာဆိုင်တို့ဘကကျုပ်နှုတ်ပေးခဲ့တဲ့တစ်ဆုံမင်းကနေဆရာတော်အတွက်တောင်ဝေးတစ်ချောင်းနဲ့ကျုပ်အတွက်တစ်ဆုံစီးတောင်တစ်ချောင်းပေးခဲ့တာလေဗျာဥရိမဘဲဝါစာအုပ်တွေကမျက်ကွင်းစည်းဝတ်ထုမှာပြန်ဖက်ကြည့်ဗျာစွန့်နေပါလေဖုံးပြီးတော့ဆရာတော်ကိုသင်္ကန်းလူတယ်ကဲဒါကတော့နောက်ကိုနည်းနည်းစုတိုင်းကြကျုပ်တက္ကမကြီးမလာကြီးကိုတရားနာဖို့ခေါ်မလို့လူတွေအားလုံးကနောက်ကိုစုသွားကြတယ်။ဘာတွေထွန်းကြီးနဲ့သူ့မိမလာကြီးကအရှိမထိုင်နေကြတယ်။ရ
ီဆက်ချဖို့ပေါ့ဗျာဒကမကြီးဒေါ်လာကြီးရောက်ရနေရဌာနဘုံဘွားကနေဒီနေရာဒီဌာနကိုအခုချက်ချင်းလာပါဆရာတော်ဟောတဲ့တရားကိုနားယူပြီးတာရုအနုဘောဒနာခေါ်ဆိုဖို့လာခဲ့ပါဒီနေ့လူရန်တဲ့လူဟာဒကမကြီးကိုရည်စူးပြီးဒကမကြီးရဲ့ခင်မောင်းကလူရန်တဲ့လူဖြစ်ပါတယ်အလူရှင်ဖြစ်တဲ့ဒကမကြီးကြွရောက်ဖို့လိုပါတယ်ဝန်းနေဆိုဟာပါထွေးရဲ့ဒုတိယဇနီးမလာယီကိုဝင်ပူတာဗျမလာယီကအသားရိုးစက်စက်တုံပြီးချမ်းမြင့်ကိုလက်ဝါးနဲ့အုံငနဲ့ရိုက်ချလိုက်တာဗျလူတွေဆိုတာဗျာလန့်ပြီးអော်လိုက်ကြတာမပြောပါနဲ့တော့အင်းထဲမှာឈူញံသွားရောဗျအခုရောက်လာတာဘယ်သူတို့ဒကမကြီးဒေါ်လာကြီးဟုတ်ရဲ့လားကျုပ်ကစက္ကနဲလှည့်ကြည့်လိုက်ကလေးကမြင်နေပြီးသားပါဗျာအောင်ငါစမင်ကြီးကဖာလာကြီးကြီးဗျမင်းသားကြီးပေါ်မှာအကွဲနေတဲ့အရာကြီးယူနေပါဗျမင်းသားကြီးပေါ်မှာအကွဲနေတဲ့အရာကြီးယူနေဗျမျိုးလုံးကြီးတွေကလည်းအပြင်ကိုကျွတ်ထွက်တော့မလို့ကိုပြူးနေတာဗျလက်မှလည်းလက်သေးရွှေကြီးတွေကတရိတ်ဆန်လက်သေးတွေလိုပဲလက်မှလည်းလက်သေးရွှေကြီးတွေကတရိတ်ဆန်လက်တွေလိုပဲရွေစားကလူထက်နှစ်ဆလောက်ရှိတယ်ပါဇက်ကြီးကလည်းလူပါဇက်ထက်အများကြီးပူကျယ်တယ်ပါဇက်တွေကရှာနေနေကြီးကအထဲဝင်သွားလိုက်တွေးလောင်းကြီးကြာနေလိုက်နဲ့ကျုပ်တောင်လန့်ပြီးနောက်ကိုမသိမသာဆုပ်လိုက်မိတယ်ကျုပ်ကဆရာတော်နားမှာထိုင်နေရတာလေဗျာဆရာတော်ထိုင်ခင်းနေတာဗျာတခြားလူတွေကတော့တေးမဒေါ်လာကြီးကိုမတွေ့ရဘူးပေါ့ဗျာသူတို့ကတော့အသားစက်စက်တုံနေတဲ့မလာကြီးကိုမြင်ကြတာပေါ့ဆရာတော်ကိုယ်တိုင်လည်းမလာကြီးကိုပဲမြင်မှာပဲပေါ့သူကတော့မျက်ကွင်းစေးကွင်းထားတာကိုဗျဒကမကြီးဒေါ်လာကြီးဆိုရင်ဆရာတော်စကားကိုနားထောင်ပါလာကြီးဟုတ်တယ်နားမထောင်ဘူးလင်းတို့အကုန်လုံးကိုတတ်တော့မှဒီအချိန်ကြီးစောင့်နေရတာဒီအကောင်လှူတဲ့အလူကိုလည်းတာတို့မခေါ်ခြင်းဘူးဒီအကောင်ကိုအရင်တတ်မယ်ပြီးရင်ဟောဒီကောင်မကိုဟောဒီလိုဟောဒီလိုဟာဆွေးကြပါဦးမလာကြီးကသူ့နဘူးကိုကြမ်းမြင်နဲ့တုံဟုံးနဲ့တုံဟုံးနဲ့ကြည့်အောင်ကုန်းမီးဆောင်တာဗျတကယ်တော့မလာကြီးဆောင်တာဘယ်ဟုတ်မတုံးဗျာတရေမကြီးဒေါ်လာကြီးကဆောင်နေတာဗောပြီးတော့ဟော်ဒီလိုစပင်ဆွဲပြီးပါကိုဟော်ဒီလိုဟော်ဒီလိုချာမယ်အောင်မလီဆွေးကြပါတော့လာကြီးလေးတည်သွားပါတော့မယ်ဟဲ့တာတိနင်ဘာလုပ်နေတာတော့ဆွဲလေမလာကြီးကသူ့စပင်သူ့ဆွဲပြီးသူ့ပါကိုသူ့လက်နဲ့တပြန်းပြန်းရိုက်နေတာမျိုးဒါတွေကချက်ချင်းထားပြီးမလာကြီးကိုချုပ်ထားတယ်ဟဲ့အလားအသတိထားလေသတိထားဘာလာတော့ကဲဟာခွေးကြီးနေရင်သေးရမယ်ကဲဟာမလာကြီးကိုချုပ်ထားတဲ့ဘာတွေကိုစောင့်တွန်းပြလိုက်တာဗျဘာတွေဆိုတာနောက်ကိုလမ်းကျသွားရောဗျဘာတွေလူလုံးလူတွေကြီးကြီးထွားထွားကျန်းကျန်းကြီးကြီးဗျဒါဟုတ်တော့လွှဲထွက်သွားအောင်တွန်းပြနိုင်တဲ့အားကနေတာမှတ်လို့ဗျအကြီးမလာကြီးသေးတာတနည်းရှိပြီဗျတနည်းအတွင်းမှာဒီလောက်အကောင်ကြီးကြီးပြီးအားတွေတအားတန်သွားတာပဲကိုတတ်တည်ရော့သစ်ဆုံးတောင်ဝင်းနဲ့ထိန်တော့မရတော့ဘူးဆရာတော်ကဖျားကမ်းမာမိရတဲ့တစ်ဆုံးတောင်ဝဲကိုယူပြီးကျုပ်လက်ထဲကိုထည့်လိုက်တယ်။ဆရာတော်ကယဟန်ဝိနည်းရှိတော့ဘာမှမလုပ်ဘူးပေါ့ဗျာ။ကျုပ်ကတစ်ဆုံးတောင်ဝဲကိုယူပြီးတရေမကြီးရဲ့ခေါင်းပေါ်မှာဥယျံလာရောဗျို။အောင်မလီကြောက်ပါပြီဗျာကြောက်ပါပြီ။ချက်ချင်းကိုထောက်အောင်တော့တာဗျို။အော်တဲ့အတန်ကလည်းကြောက်ဆရာကြီးပါဗျာ။အတန်ကွဲကွဲကြီးနဲ့လူတန်နဲ့လည်းမတူဘူးဗျ။တလိတ်ဆန်ကြီးတကောင်ရဲ့အတန်မျိုးကြီးပေါ့ဗျာ။တစ်ဆုံးတောင်ဝဲကိုင်းပြီးရက်နေတဲ့ကျုပ်ကိုမျက်လုံးပြူးပြူးကြီးနဲ့တစ်ချက်လှည့်ကြည့်တယ်။တတိအကြီးပါဟဲ့အကြီးပါအဲ့ဒီဟာကြီးဘေးကိုဖယ်လိုက်ပါအကြီးနေရာခက်လုံလို့ပါနင်မသိဘူးနော်တတိဒီကောင်ထွန်းကြီးငါ့ဘုံမှာဘလောက်ရက်စစ်တယ်ဆိုတာနင်မသိဘူးဟာတေးမကြီးငိုပြီဗျို့ငါမှာချိတ်မိခံခဲ့ရတာမင်းငယ်ကိုအိမ်မို့တင်လာပြီငါရှိမှဘလူပလေလုံနေတာငါအသေးလုံးနေကိုဒါနဲ့မွန်းနေတော့ကိုငါခံရတာနောက်ဆုံးမခံနိုင်တော့အစွမ်းထက်တဲ့ဆရာတယောက်ကိုချိတ်ရှာပြီငွေပုံပေးတေးကောင်ကြီးကြီးတကောင်ရှာခိုင်းမကြီးပြေမော်တင်ထားပြီးအစာမမှန်ကျွေးထားတယ်။ဒင်းတို့သုံးအောင်စလုံးကိုတတ်ပြီးအပြက်ရှင်းဖို့ငါကြံခဲ့တာ။ဒါပေမဲ့ငါမွေးတဲ့တရက်ကသူ့ကိုအစာကျွေးဖို့တရက်ကလေးကြော်သွားတာနဲ့ငါရဲ့ဥရီအသေးလေးကိုနှုတ်ပြီးစားသွားတယ်။သူ့နေရာကိုငါကဝင်ရတယ်။ဒါကြောင့်ငါမှချက်ချင်းဒီလိုတရေမကြီးဖြစ်ခဲ့ရတာလေ။ဒါပေမဲ့ငါဝမ်းမနေဘူး။ဒင်းတို့ငါလက်နဲ့ကိုယ်တိုင်ကိုကြတက်ရမှာဆိုလို့ဝမ်းနောင်တာသေးတယ်။အခုငါတတ်နိုင်တဲ့အချိန်ရောက်ပြီ။အခုအလဲပေးကြပါအောင်တာတည်းရဲ့အကြီးခံရတာတွေတွေးကြည့်ပါဦးတတ်မယ်တတ်မယ်ဒင်းတို့ကိုတတ်မယ်ဟာပြောရင်းကနေတေးရမကြီးဒေါသတွေပောက်ကွဲပြီးထအော်ပြန်ပြီဗျို့တာတည်းသူ့နေရာပြန်ခိုင်းလိုက်တော့သူကတေးရမကြီးရဲ့ခေါင်းကိုအစုံတောင်ဝင်းနဲ့ခက်ဖြည်းဖြည်းခောက်လိုက်တယ်အောင်မလေးမလုပ်ပါနဲ့တာတည်းရဲ့အကြီးခေါင်းတွေကွဲထွက်ပါတော့မင်းကဲအကြီးနေတဲ့နေရာကိုပြန်တော့အဲဒီကဆရာတော်တရားဟုနာပါဒါရုခေါ်လိုက်ပါတော့အကြီးရဲ့သူကပြောပြောဆိုဆိုတေးဆုံးတောင်ဝင်းကိုပြန်သိမ်းလိုက်တယ်ဝန်ကနေဆိုဟောတေးမကြီးထွက်သွားပြီဗျမလာကြီးဝန်ကနေဆိုလဲကျသွားတာဗျဘာတွေကသူ့မိမကိုပြေးပွေတယ်ကျုပ်ကရေတခွက်မြန်မြန်ခတ်ပြီးတစ်ဆုံးတောင်ဝင်းနဲ့မှွေတယ်အဲ့ဒီရင်နဲ့မလာကြီးကိုတောက်တော့မ
มาลายฉะจินตริยาอภิถ่าไถเนตุบ่ามาโหไม่ตีไล่ผู้เปียจันเนยีกูจุกก็มาลายสีกั้นไปไล่ไปตอกไข่ไล่เดกูโหมามะก้องน่ะดิกัดมะเลียวโมเปียลูรีก็รอตุ๊ๆๆๆเนี่ยเปียวนี่จ้ารอดาบ่เปียท้องจีมะก้องน่ะเดมะก้องลูมาลายจีบัวเยาะว่าดาเจนเตยะคันจุบ่ารอจีก็เปียวยินเมยจ้าๆเลยเสียรอก็เตียวโหคัดตุตุเวฮ้อบิยิเสฉะอะเหมอเวตารุขอจ้าเล เดี๋ยวมาจีตอลายอีกก็รอตารุเป้คงมาร้องเปียตูก็บารวยรู้กูตักกูตักมาอ่ะเปียอะคู่บงกันซวยบารวยรู้เนี่ยกันนี่ซงลูกกูซะบิตักมาเว้ยเปียวตาติดีโหลาวเสียรอก็จุกกูตุอนาขอเลยจุกก็เสียรอซี้ตองมวยกูเปลี่ยนอะไหลดิฉินนี่ก็มากองมุตาดิมาจากันมาตะไคร้รู้มีตาซูกูดุขะไปรอมาตีจาเลยเสียรอเปียวรู้เลยไม่เอาดิรอมะนะเปลี่ยนโบลุไปลายลุเสียชีอ่ะลุจาไปรอเสียรอก็ตลอดกูเมียนามากองน่ะอ่ะเปีย จู่กูเปียวไปอ่ะเนี่ยเจ้ากูเปลี่ยนจั่วตัวเลยตีไล่แต่มาเผยว่าเปียตูเปียวได้ไดแมเอาตะนี่มาบ่มวยกูกูโบลุไปยောက်ล่ะจุ๊ยောက်ตัวတော့โบลุไปก็เปียวมีนึกเสร็จเดโบลุไปก็တော့ยินบงตันได้แมเปียวบ้ามากูบ่เปียงเลยกูเลอูไม่ตัวอูอะถ้าก็ไข่ในกิษาตะคูส่งยัดไปเปลี่ยนล่ะกวยมองดาติเยเม้งกูตริยาดาเนี่ยดิเบกกูเล่วนน่ะล่ะอะชาเจ้ากิษาไม่ใช่บ่าวดีมาတော့เจ้ากิษาชื่อนี่เดเสียอีอ๋อหุล่ะบ่าแม้รู้มองดาติ
ူဒီညလုံးမှာဖြစ်မှာမဟုတ်တာဒီကျုပ်ရောက်လာတာအန်ကိုက်ဖြစ်သွားတယ်မနေ့ပြန်ဆိုရင်တေးမကြီးသူတို့တိန်လုံးကိုတတ်တော်မှာဟာဟုတ်လားဆရာကြီးကဲညကြတော့လောက်ကြတာပေါ့ကွယ်ကျုပ်ကထဏောင်းဝန်းကိုပြန်ပြေးပြီးဘာထွေးကိုတူတူပြောရတယ်ဒီညလာမယ့်အကြောင်းအားလုံးသတိနဲ့နေဖို့အကြောင်းပေါ့ဗျာညရောက်တော့ဘိုးလူပေကိုပြင်ပြီးကျုပ်ထဏောင်းဝန်းကိုလာခဲ့တယ်မလုပ်ပါနဲ့ဆရာကျုပ်ကဘာမှမလုပ်ပါနဲ့ကျုပ်ဒီအကောင်နဲ့ဒီကောင်မကိုတဆန်းပြစီဆရာရဲ့ကျုပ်ကခံရတဲ့သူပါခံရတဲ့သူပါဆရာရဲ့ဘိုးလူပေနဲ့ကျုပ်နဲ့ဘာထွေးထွန်းချီရဲ့ဝိုင်းထဲကိုဝင်လိုက်တာနဲ့အတန်ကြီးထွက်လာတာပြောကျုပ်ကမျက်ကွင်းစေးကွင်းထားလို့ကြားလာလားလို့ဘိုးလူပေကိုအခက်ခက်ကြည့်လိုက်တော့ဘိုးလူပေကတုံ့ငနဲ့ရလိုက်ပြီးမောင်တာဒီအကောင်တော်တော်ကြီးပြီးအစွမ်းနဲ့တော်တော်ရှိနေတာပဲကွဒီလူကြီးခုထိမသိသေးတာဦးကအံဝစရာဖြစ်နေပြီကျုပ်တို့အိမ်ပေါ်ရောက်တော့အိမ်ပေါ်မှာခါရသားတွေရောလူကြီးတွေရောရောက်လို့ဗျမိမတွေမလာရဘူးအိမ်မရောက်တာနဲ့ဘိုးလူပေကအချိန်မဆိုင်ဘူးဗျတရဲမကြီးကိုအမိန့်နဲ့ချက်ချင်းခေါ်တယ်ဘုံဆိုမလာရီကိုဝင်ပူးပြန်ပြီပြောကျုပ်ကတော့စီကွင်းလာတော့တရဲမကြီးကိုမြင်နေရတာပေါ့ဗျာကဲလိုက်ဆရာတူတူနဲ့လူရင်းမဲ့ပြောမယ်ဒီမိသားစုကိုရောဟောဒီရွာသူရွာသားတွေကိုရောဘာအနှောက်ရှမ်းမှမပေးဘူးဆိုရင်အခုနေတဲ့နေရာမှာပဲဆက်နေဝင်ပြုမယ်ဒီလူမှခရီးမပေးနိုင်ရင်တော့အခုချက်ချင်းပဲဒီရွာတွေကနေထွက်သွားရလိမ့်မယ်ဆရာတို့ကိုပေးထားတဲ့ဂရီကိုဖျက်ရင်ဘလို့ဖြစ်မယ်ဆိုတာတော့အသိမှာပေါ့လေ။ကဲဘလို့တော့နောက်ဆက်ပါဘူးလို့ဂရီပေးမလား။မပေးဘူးဆရာ။ကျုပ်ဂရီမပေးဘူး။အခုမတက်ရရင်တော့နောင်တက်မယ်။ကျုပ်အချိန်နေပေးတဲ့ဒီဆောင်မီတက်ကိုတက်မှာ။ဒင်းတို့ဦးတွေအဲတွေကိုကျုပ်နှုတ်ပြီးစားကိုစားမှာ။ဟာကျုပ်တော့အံ့ဩသွားတယ်ဗျ။ဘိုးလူပေတို့ပုံကူမျိုးတော့မလျှော့ဘူးဗျာ။အကြီးမလိုက်ရဲ့ရင်ညိုဘလောက်ကြီးတယ်ဆိုတာအမုန်းဘလောက်ကြီးတယ်ဆိုတာကျုပ်ဖြစ်တွေးတော့မတွေးတတ်တော့ပါဘူးဗျာ။တေးမကြီးပူးနေတာနဲ့မလိုက်ကတော့တားလိုက်တဆက်ဆက်တုံးလို့ပေါ့ဗျာဘိုးလူပေကမတက်ထရက်ပြီးအမိန့်ပြန်တယ်တေးဆောင်မှပဲဝါဒီအမိန့်ကိုကြားသိစီရမယ်တင်ပိုင်နဲ့တင်းချိုင်းမှာတင်ပိုင်နဲ့တင်းချိုင်းမှာနှုတ်နံဂျိုသူတွေဝိညာဉ်ဟာတင်းနဲ့သက်ဆိုင်ပါလေလှရရဲ့ဝိညာဉ်ကိုအခုချက်ချင်းခေါ်ပြီးတင့်တော်ရနေရာတစ်ခုမှာထားလိုက်ပါဒီရွာအတွင်းဒီအိမ်အတွင်းကိုဘယ်သောအခါမှမလာစေရဘိုးလူပေမိတ်နေနှင်းကြောက်ပေါ့ဟဲတနေ့တော့တွေးကြရမှာပေါ့တေးမကြီးကကျိန်းနေပြို့ဟာဟိုးတူပေးရဲ့အမိန်ပြင်းချက်ကတော့ဗျာမဖဲဝါချက်ချင်းကိုလာနေပြီပြို့မဖဲဝါရဲ့ခွေးနဲ့ကြည်အတန်းကိုကျုပ်ကြားနေရပြီဟောမဖဲဝါဝိုင်းရှင်းမှာရောက်နေပြီပြို့ဘိုးလူပေးကကျုပ်ကိုလှည့်ကြည့်တယ်ကျုပ်ကခေါင်းငင်းပြလိုက်တော့ကဲလှ ਈ နင့်ကိုခေါ်မဲ့သူရောက်ပြီခုချက်ချင်းလိုက်သွားပြီတော့ဟာမလှ ਈ လဲကျသွားပြီပြို့ဘိုးလူပေးကအသိလုံထားတဲ့ရည်နဲ့မလှ ਈ မျက်နှာကိုတောက်လိုက်တယ်ချက်ချင်းကိုထားထိုင်တော့တာပါဗျာအဖေဝါရဲ့ခွေးနဲ့ကြည်ဦးတန်းကတဖြည်းဖြည်းနဲ့အနောက်ဘက်ကိုရောက်သွားပြီပြို့ဟောတဖြည်းဖြည်းနဲ့ရွာပြင်ကိုရောက်သွားတဲ့တန်းအမ်းဗျကဲအန်ဒီအားလုံးကကင်းရှင်းပါပြီချင်းချင်းမမချင်းချင်းသာသာနေကြပါတော့ဗျာသာသနာတော်ကြီးအထူးရှင်ဖို့ကိုလည်းဝိုင်းဝန်းဆောင်ရွက်နိုင်ကြပါစေဘထွေးထွန်းကြီးကဘိုးလူပေကိုစက်ကူနဲ့ပတ်ထားတဲ့ငွေစက်ကူတစ်ထပ်ယူပြီးဘိုးလူပေကိုလှူတယ်ဗျာပြီးတော့သူတို့မိသားစု၃ယောက်ဘိုးလူပေကိုကရော့တယ်လာချိနေကြတဲ့ကျုပ်တို့ရွာသားတွေကလည်းဘိုးလူပေကိုကရော့ကြတယ်ဘိုးလူပေကိုဗန်ဝေးကုန်းလိုက်ပို့တော့ရွာကကလာသား၄၅ယောက်ပါလိုက်လာပြီးကျုံနဲ့တူတူလိုက်ပို့ကြတယ်ဗန်ဝေးကုန်းကဘိုးညိုအိမ်မှာ
ဘိုးလူပေစကားပြောကြသေးတယ်ဗျကျုပ်အိမ်ပြန်ရောက်တော့လူလင်ပြန်ချက်တော်တွုံးပေါ့ကောင်းငွေမှာလဲခုနစင်ကျေကအမိလေးထောင်လို့ပြော